เจสันจะมาเปลี่ยนจริงนะสนุกพยาปูได้ปูได้มาเมตุเนี่ยเอามาพิษสีดีอีแก่ตัวอาคามิ้วมาบ่ฮ้อมิ้วมาพยาเจ้ามาพิษสีอยากวีสวยสกาเรามาเปลี่ยนเนาะเปียวเสียชื่อเลยสมูวันเนี่ยอุ้มอภิญญาเนี่ยซวยนี่บาเนี่ยเปลี่ยนบาลงมะเลยเบยจีมาตั้วเบซอปปิ้งมาตั้วเมบาเฮนจัดเลย สเปนเดมาสู้เลยเบมาสเปนเนี่ยเลยไอ้ห่ามิ้วกูซื้อนี่ชินเนี่ยซื้อมวยเข็นนี้มาอภิญญาซื้อนี่มาดีอยากบีมาเด้อนอกมาจีเนี่ยเบเป็งเนี่ยเลยไม่จิสารไม่รู้ว่าโอ้จนเราอารมณ์เหมือนมีตาดีกว่าอารมณ์ที่จะเอ๋เป็นเอาว่าจะสร้างว่าเด็ดเว็บนั้นเนี่ยล่ะเพื่ออารมณ์ดีเลยพยายามกูอารมณ์ใส่ Number three, thanks to the Lord. Because Piyata can love Kimia would be not me. พยายามจะมาตั้วไหนได้เฉยยอดได้คํามาคิดมาตีดิ่งเลยพยายามจะยกเลยสุดาเอ็มตามาจีนเนี่ยล่ะได้สุดไปพยายามจะยกเลยสุดาตะปัดตาลงลงเค้าเนี่ยไม่ทาสุดออกมาเปล่ากองเนี่ยเอาว่าซาไปอซาซาไปอติไม่สุยอติติดดีไปเลยคุณน่ะติดดีกันน่ะอลุกองนี่ไปเลย Meditate upon the goodness of God. Think about the blessing that you have got in the past. And praise the Lord. Give thanks to the Lord. Just give thanks to the Niyama. Not only by your head, heart, neck, give them. อาสงสัยไปတော့มาพญาผู้ชิมมองบ่าสิ้นซ้ายเมสิเมรีพิสิเมสิควันดิพิสิเคเมียอาสงสัยไม่หากันพญาผู้เคเมียกาอาจารย์เนี่ยเองอาจารย์เนี่ยเมตตาสุบายจักมาอ่าดินี่มะเนมาบาพิเขตได้ดิไม่รู้พญาผู้อายุผู้ Meditate upon the goodness of God. Lord, you are so good to me. You have brought me here to worship you. Oh, how your goodness I cannot account. Provided, protected, ล้ําเปียเลยอติดอติดดอวัสสารีอติดอติดดอเมสุอติดอติดดออลกไกรีกูรออาสิจนอยากเลยจี้อยู่เต็มละบาเลยกูรอกูชิมมาแต่มาติพยายามจะอยากวีสุโหดีนี่มาแล้วจนจ้าเลยไม่ไปมากูสิงพี่โดมาหละมาจนพยาโพม มาสักแค่ดิโลไดโลมุยบ่เลยสกาเดียวหุบไปมาเลยดิโลแหละอีดาเมซาวีสิยาสุไซวัตถุกู้กว่าเลยเส้นเนี่ยลงมาจนแม่สู้ไปมาจนเราดิจีนสู้เลยเบ้อเฉิงมาต้องพูดเลยสู้ได้เฉิงมาเบ้อล่ะก็ไม่เลยกูน่ะชิมมาอย่างก็ไม่จังกูก็ไม่ลาได้อาจารย์กู ที่สิ้นสุดพี่มาปีตัวเราหมดสินสารนมัสการสักแค่จะเราอาราธนาจังหมดตัวเมียกูอันนั้นอาชีพไม่พิกโผล่ตัวเมียกูกูสาบีบ้างที่เมียตมีอ๋อลูกตาเกลียวหุ่นปีเดียวปีลูกได้ใหญ่ดอกที่เมียจังเราไม่หุบพี่แม่ได้เล็กอินได้เล็กกับที่เมียจังพี่ที่เมียตามที่เมียจัง Malakema Kuro, Tadami Kutengbe Bang. Who Matodi Matong, Mamu Wong,
တော့မှာအပြစ်လုံးဝမရှိဘူးကောလာလို့ရှာတာလဲချမ်းမာကြီးကောင်းလို့ပါမကောင်းဘူးဆိုတော့ဆရာဆုတောင်းပြီးပါတော့လာတော့ဒါကြောင့်မို့ချေချောက်ချေမောင်ရမယ်ဒါရောက်မှာဒါမဲ့သူများကိုကျွန်တော်တို့ရဲ့မိသားစုအားဖြင့်ကျွန်တော်အားဖြင့်အလုံးအရှိမဖြစ်တော့သူများကိုဦးထိပ်အားပါပထမကဘယ်လိုလဲ God ตาเจรอยูซอร์เซดีพยาจังเตชินาภิญพยาทะเกณฑ์สีอ่ะนี่จนเสียตบ้าก็นี่จนอาเสียตบ้าอาภิญพยาก็จนกูบาสกาเปียวจินเลยจ้าฉินเนี่ยสั่นได้สุดท้องมากอะคือจนมาจักเกณฑ์มาจนตะยาออกมากูรอ ဒီစရာဟာကျွန်တော်အတွက်ကိုယ်တော်ခုလိုက်တာကျွန်တော်အနေနဲ့ယုံကြည်တယ်ကျွန်တော်အတွက်လိုအပ်တဲ့အရာများကိုသူအားဖြင့်ပေါ်ထုတ်ပါပြောပါနားထောင်တဲ့အခါမှာလည်းပဲတဘောပေါက်အောင်နားလည်အောင်ယုံကြည်အောင်အတ္တတံမှာမိမိအတွက်ယူပြီးတော့မှအတ္တတံမှာသုံးလို့ရတဲ့တံမိုးရှိတဲ့စကားတွေကိုသူအားဖြင့်ကျွန်တော်ကိုစကားပြောပါဖြစ်ပါမှာဖြစ်နေတဲ့ကျွန်တော် นามะตรงนี้มาจนไปดูเลยบ่เนาะโอเคจนนามเนี่ยเดวิดเคนทังโอเคเรเวอเรนด์เจ้าเราท่องกูอย่างสิเสคุณนี่มาเตคารอยะဆိုတဲ့ဒီเรเวอเรนด์ဆိုတဲ့ဘုရားပေးတဲ့ဒီဘွဲ့ပေါ့เนาะဘွဲ့လို့လည်းခေါ်ပါဘူးဘုရားပေးတဲ့ ဘေတိချင်းဖလာမြို့မှာကျွန်တော်ခံစားရရရှိတာဖြစ်တယ်ဒေါက်တာကြတော့ကျွန်တော်ဟာ1985ခုနှစ်အောက်တိုဘာလမှာလူကအပိုင်းဆက်ငါအငယ်ဆက်ခွန်အားဖြင့်ဖခင်ရဲ့တာဖြစ်ခဲ့ပြေဆုံးတဲ့တော်ကိုမိမိတခင်ကေဒေရှင်အနေနဲ့လက်ခံတဲ့ကျမ်းပိုက်ကလူက85ခုနှစ်အားဖြင့်ဖြစ်တယ် 1975ဘာလမှာဗနီယက်နေ့တော့ကျွန်တော်သိမသိတော့ဘူးအလားတော့ကောင်းကောင်းတမ်းပေါ်သိတယ်အဲ့ဒီနေ့ကနေကျွန်တော်ဟာဖခင်သခင်မိသားစုအဖွဲ့မှဖြစ်သွားတယ်ဖခင်သခင်ရဲ့အမွေခံတဲ့သူဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်အပြင်ကျွန်တော်ကိုပေါ်ပြပြီးတော့မှာဖခင်သခင်ရဲ့ယေရှုခရစ်တော်သူတော်ကကျွန်တော်ရဲ့အပြစ်စီသမီးပြောင်းအောင်ဖြူစင်တော်အောင် ရှိတော်ချင်းခံပြီးတော့မှာဖခင်ရဲ့ဖြတ်မချင်းယေရှုခရစ်တော်ရဲ့ the righteousness of Christ ကျွန်တော်အတွက်ဖခင်ကပြီးပြီးတော့မှာ God's righteousness ဟာကျွန်တော်ရဲ့ righteousness ဖြတ်မချင်းကတတ်မှတ်ပေးတယ်ဆိုတာလုံးဝကျွန်တော်သဘောပေါက်လက်ခံယူကြည်ရရှိတဲ့နေ့ဖြစ်တယ်အဲ့ဒီကနေ 1978အောက်တိုဘာအောက်တိုဘာလဟာကျွန်တော်အတွက်ထူးခြားတဲ့လဖြစ်တယ်အောက်တိုဘာလမှာကျွန်တော်အမှုတော်ဆောင်စအမှုစပြုတာ1978အောက်တိုဘာလမှာဆယ်ရက်နေမှာဖြစ်တယ်အဲ့ဒါကအင်ဒီယားနိုင်ငံတော်ဖြစ်တယ်မော်ရဲမှာမနီပူးစတိတ်မော်ရဲဒီသမိုးနားမှာပေါ့အဲ့မှာကျွန်တော်အမှုတော်ဆောင်စဖြစ်တယ် 1888ကျတော့ဖလားနာတိတ်ခါတော့ဆိုပြီးတော့ဘီဘယ်ကယ်ချာစ်အော့ဖ်ခရစ်အတင်းတော်အားဖြင့်ကျွန်တော်ရယ်ဝင်ကျွန်တော်ရရှိတယ်1992မေလာအမစမေလာရှိတဲ့နေ့မှာဘင်္ဂလောကနေမိုင်၄၀လောက်ရှိတယ်ကျွန်တော်ရဲ့ဗီဒီယရာကတော့ဘင်္ဂလော ဂေရန်ဘက်တစ်ဘိုင်ဘယ်ကောလိပ်ရှင်ဆီမနရီမှာကျွန်တော်ဗီဒီရတယ်1992မှာမေလာရှိရနေ့မှာမာစတာအော့ဖ်သီယိုလော်ဂျီဆိုတဲ့ THM ဒါလာသီယိုလော်ဂျီကယ်ဆီမနရီရဲ့လက်အောက်ခံဖြစ်တဲ့အေရှန်ခရစ်ယာန်အကယ်ဒမီမှာကျွန်တော် THM ကိုရရခဲ့တယ် 1995မှာကလေးမြို့မှာအေဒိုနိုင်းသီယိုလော်ဂျီကယ်ဆီမနရီအေဒိုနိုင်းသီယိုလော်ဂျီကယ်စကူးကျွန်တော်စဖွင့်လိုက်ပြီးတော့မှာ
US a DV powder, US a toilet, me a tea, 12 years, and 12 people, 6 years, Dora Ma, to know a Bible school got in Bidon Ma, Tayane, Connesse, Tayane, Nassene, Connayao, Ka, the chance of Waybo. ဒီတေးရတဲ့တွားရတဲ့ဘီတေးရတဲ့တွားရတဲ့အမင်းရတဲ့တွားရပြီးတော့မှာ 哎呀,屁多,屁啊,真的,我刚才比较,比较嘛,12,18,18,真的,阿丁达,阿慧文,member,真的,卡嘞,屁多嘞,真的,要给12,18,所以,哎,你,请问啊,真的,你们能干嘛嘞,请你,有没你,你们能干,等一下,你,不要嘛,没事的,啊,给你,如今,阿龙,帮助,12,18,18,真的,阿丁达,阿慧文,member,真的,卡嘞,屁多嘞,真的,要给12,18,所以,哎,你,请问啊,真的, အတင်းတော့ကတော့ဆက်ခိုင်ပြရတော့စနေပြီဒါမဲ့ကျွန်တော်ကမြန်အင်္ဂလိပ်အတင်းတော့မှာလဲကျွန်တော်နာမည်ပြပြတော့မှာအဲ့မှာပဲအခုမှပြောရတယ်သူတို့အားဖြင့်ကျွန်တော်ရဲ့ကျူရှင်ခါဒီကျွန်တော်ရဲ့အကုန်ကြဆရေးဒီအားလုံးတို့ကအတင်းတော့ကနေစိုက်ပြပြတော့မှာကျွန်တော်ကရိုလိုင်းနာယူနီဗာစီတီယိုလော်ဂျီကနေသူတို့ရဲ့ဒီကျူရှင်ခါဒီပြီးကျွန်တော်ကတော့မတတ်နိုင်ဘူးလေကျွန်တော် ตลอดจุชิงกาดิมันไม่เอวมาตลอดๆคนเนี่ยไอ้หนูมิวบ่สรุปตนลีดอลมาทีเอชดีด็อกเตอร์ออฟทีโลจีตนสุขสุขภูเก็ตไปแล้วมา2005จูนเสร็จแล้ว2005จูน11มาคาโรไลนายูนิเวอร์ซิตี้ก็นี่ตนทีเอชดีไว้อยากเลยตนแลนด์มาร์ค ဘက်တီးစီမီလာရီမာလေးဝဲပီအက်ဒီကော့စ်တော့ကျွန်တော်ပြီးသွားတယ်တေးစစ်မတင်တော့ရနေ့ဆိုပီအက်ဒီရတော့ကျွန်တော်ဝဲလင်မှာကျွန်တော်ဒါမဲ့ကော့စ်အရတော့ကျွန်တော်ပြီးသွားပြီဒါမဲ့တီအက်ဒီဝဲကတော့ကျွန်တော် 1999 1999မဟုတ် 2005မှာကျွန်တော်ရခဲ့တယ်2005အောက်တိုဘာမှာဒီကျွန်တော် အတင်းတော့ဖြစ်တဲ့ထောစာဘိုင်ဘယ်ချက်စ်ကနေပြီးတော့မှမြန်မာနိုင်ငံကိုမစ်ရှနရီဘက်ဘာမာဆိုပြီးတော့မှကျွန်တော်ကိုခံပြီးတော့မှကျွန်တော်2005ကနေ2019ထိမြန်မာနိုင်ငံမှာသာသနာပြုဆရာအနေနဲ့ကျွန်တော်အမှုတော်ဆောင်ထမ်းရွက်ခဲ့တယ်။9နှစ်တော်တော်မှကျွန်တော်သင်တန်းကြီးပို့ချတယ်။တခါတလေကလေးမျိုးမှာပို့ချတယ်တခါတလေရန်ကုန်မြို့ဆိုတာကကျယ်တော့လေ ဟိုရပ်ကွက်ဒီရပ်ကွက်မှာကျွန်တော်တင်တန်းနေပို့ချတယ်ကျွန်တော်တို့အစီအစဉ်ပရောဂျက်ကတော့2020 2020 နှစ်ထောင်နှစ်ခုနှစ်ထိမစ်ရှင်အနေမစ်ရှင်နရီအနေနဲ့ရန်ကုန်မှာနေပြီးတော့မှဒီပြည်နယ်အသီးသီးမှာတိုက်အသီးသီးမှာအမှုတော်ဆောင်ရေးစီလုပ်ပြီးတော့မှကျွန်တော်တို့အတင်းတော်စိုက်ပျိုးဖို့အစီအစဉ်ရှိတာ ဒါမဲ့ကျွန်တော်ရဲ့အိမ်ထောင်မြေဒါဆိုပေါ်မှာမန်ဒူလာအပ်တဲ့အရာပြဿနာဝင်လာတဲ့အခါကျွန်တော်က2009ကုန်တဲ့အထိပဲကျွန်တော်အဲ့ဒီ vision တာကျနာပြုတ်အလုပ်ကိုကျွန်တော်လုပ်ခဲ့တာဖြစ်တယ်2009သူတို့ကကျွန်တော်ရဲ့ vision board ကနေပြီးတော့မှာ first ဒီမိမိအမိမိအင်ထောင်မိဒါဆိုကိုကောင်းမွန်စွာအုတ်ထုတ်နိုင်တော်သူဖြစ်ရမယ်ကောင်းမွန်စွာဆိုတာပါတယ်နော်ဝါဆိုတာပါတယ်ဆရာတတိထားနော်ကျမ်းစာတိတိုင်း